ပရိသတ်များလုံးမင်္ဂလာပါရှင် Voice of Burma Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရည်ချက်ထားတဲ့သတင်း6ရာကတော့လူမိုက်မင်းအောင်လိုက်အတွက်အဖို့ကရုရှားအကြမ်းမဆက်အောင်ရခြင်းစနစ်ဟာအမြင့်ပြတ်ရှေမုံမီဟုရှမ်းတောင်13395တရင်မှထုတ်ပြန်ပြည်သူလူထုရဲ့ဆုံးရှုံးသွားတဲ့လူကုန်သိက္ခာနဲ့လူခွင့်ရေးကိုပြန်ရယူဖို့ PDF တွေကိုဥလွင်ကိုလက်တိုက်တော့စားတဲ့သတင်း6ရာတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပရမအုံဆုံးတင်ဆက်ပေးမယ့်သတင်းကြောင်းရကတော့လူမိုက်မင်းအောင်လိုက်အတွက်အဖို့ကရုရှားဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပရမအုံဆုံးမိကွန်းကရုရှားနိုင်ငံခြားရေးဝန်ကြီးလာဖရော့မြန်မာပြည်ကဘာကြောင့်လာရတာလဲ။အခုမှဘာကြောင့်လာရတာလဲ။လာဖရော့ခရီးစဉ်ကိုဘာကြောင့်အရေးကြီးတယ်လို့ဘယ်လိုသိရောက်မှုလို့ဆိုတာတွေပြောပြီးအကျယ်မချဲတင်ပါဘူး။အလဲပတ်လာတယ်ဆိုတာထက်လမ်းကြုံဝင်တာလောက်ပဲရှိပါတယ်။အာဆီယံစည်းဝေးတက်ဖို့တွားရင်လာဖရော့ဝင်လာတာပဲဖြစ်ပါတယ်။လူလူပေါ်အကြမ်းဖက်စစ်ပွဲချင်းမြင့်ဆင်းရဲနေတဲ့စစ်တဲနိုင်ငံရေးကျင်းသားတွေကိုတက်ဖြတ်နေတဲ့တရားမဝင်စစ်အာဏာရှင်ကိုယ်စားလှယ်တွေကိုဖြစ်တဲ့အတိုင်းအာဆီယံကအစည်းအဝေးတက်ဖို့မဖိတ်ပါဘူးအာဆီယံနိုင်ငံခြားရေးဝန်ကြီးများအစည်းအဝေးကိုသွားရင်နေပြည်တော်ခဏဝင်လို့ရတဲ့အခွင့်အရေးကိုရုရှားနိုင်ငံခြားရေးဝန်ကြီးလက်ဖရော့ကတုံးလိုက်တာပါလက်ဖရော့ဟာအမြဲတမ်းပဲအခွင့်အရေးသမားပါတန်တမန်လောကမှာပြောကြတာရှိပါတယ်။ကမ္ဘာတနီနီယာမှာနိုင်ငံကြီးတန်တမန်ကြီးလီဟာနေပေါ်ပြီးတခြားနိုင်ငံတွေကမပတ်သက်ရှင်လို့လက်ရှာအောင်ကြပြီးဆိုရင်ကြည်လိုက်အခွင့်အကောင်းယူဝင်ဖြစ်ဖို့လက်ဖရော့ပေါ်လာလိမ့်မယ်။ကမ္ဘာဘယ်ဒေသမှာပဲမဆိုနှဆိုင်တဲ့ပြဿနာတစ်ခုခုဖြေရှင်းဖို့စူးစမ်းတိုင်းဖြတ်မြင်းလုံဝင်ရှုပ်လေ့ရှိတာကပူတင်ရဲ့ရုရှားပါ။လက်ဖရော့ရဲ့မြန်မာပြည်ခရီးစဉ်ဟာအာဆီယံဘွဲ့တွေရဲ့မျက်နှာကိုဖျက်ရိုက်လိုက်သလိုပါပဲ။အာဆီယံနိုင်ငံအားလုံးဆွမ်းနိုင်တာဖီအားပေးနိုင်တာတွေတုံးပြီးမြန်မာပြည်နာဖြစ်ရှင်းဖို့မျှော်လင့်နေပါတယ်မြန်မာအေရဒေတာတွေမှာကြီးမားဆုံးအတားအဆီးဖြစ်ပါတယ်မြန်မာပြည်ရဲ့အတွက်အာဆီယံလုံးသမျှကလည်းမအောင်မြင်ဘူးဆင်အာနာရှင်ရဲ့ကိုယ်စားလှယ်တွေကိုဝင်ကြီးစင်စီဝေတက်ဖို့မဖိတ်ခေါ်ပဲပြင်းပြင်းထန်ထန်သတင်းစကားပါဖို့လုပ်နေတဲ့အချိန်မှာလက်ဖရော့ကဆင်အာနာရှင်ကိုရှိမြောက်အားပေးဖို့နေပြည်တော်ကိုခဏဝင်ခဲ့ပါတယ်သူရဲ့လုပ်ရဟာဘသူတွေကိုစန့်ကျင်နေတဲ့လုပ်ရလဲပရမဆုံးနေနေတော့မြန်မာပြည်သူတွေကိုစံကျင်လာတာပါလက်ဖရော့ဟာပြည်သူကိုစစ်စင်နှဲနေလို့အင်မတန်မှမုန်းတီးရွှန်ရှာခံရတယ်အာနာရှင်တစုစီရောက်လာတာပါဒုတိယအနေနဲ့ကတော့အာဆီယံရဲ့ဂုဏ်သိက္ခာနဲ့အားလုံးမှုတွေကိုစံကျင်ရရောက်ပါတယ်တကယ်တော့အာဆီယံကိုယ်တိုင်ကကြိုးရုံမရှိမျက်နှာမပြေုံလောက်သာလုံနိုင်တဲ့အဖွဲ့မှုရုရှားကလက်ဖရော့ဒီလိုလုံရဲတာဖြစ်ပါတယ်အာဆီယံသာအားရှိရင်ဒီလိုမျိုးတရက်မှာအာဆီယံကိုမထီလေးစားလဲနောက်တနေ့မှာအာဆီယံဝင်ကြီးတွေနဲ့လက်ဆွဲနှုတ်ဆက်တာမျိုးလုပ်ရဲမှာမဟုတ်ပါဘူး။တခြားပင်နိုင်ငံကမှအခြေတော်အစားဒေသနဲ့တိမ်မွေးတဲ့ဆက်ဆံရေးကိုအခုလိုမလေးမဆားလုပ်မှာမဟုတ်ပါဘူး။နိုင်ငံတကာဆက်ဆံရေးကိုကြီးကြီးမားမားနှောက်ယှက်ပေးနေတဲ့ရုရှားကပဲဒီလိုမျိုးလုပ်ဖို့အဆင်သင့်ဖြစ်နေတာပါ။လက်ဖရော့ရဲ့ခရီးကိုနောက်တစ်မျိုးမြင့်ကြည့်ဖို့လိုရပါတယ်။အဲ့ဒါကတော့လူရမိုးရင်အကျဉ်းခံထားရတဲ့နိုင်ငံကြီးတခုကသူ့လိုပဲလူရမွေအကျဉ်းခံထားရတဲ့နိုင်ငံလေးနဲ့တွေ့ပြီးဓာတ်ပုံအရိုက်ခံဒီလိုနည်းနဲ့ပြည်တွင်းမှာဝါဒဖြန့်စရာရောနိုင်ငံတကာမီဒီယာရဲ့အာရုံစိုက်တာခံရအောင်လုပ်တာပါယူကရိန်းကိုကျူးကျော်တဲ့ကိစ္စမှာရုရှားရဲ့မူသားနဲ့စစ်ကြောင်းတလွဲတွေပြောဖို့ကမ္ဘာစားနဲ့ရိတ်ခါအကြက်တဲတွေဘယ်သူကိုအပြစ်တင်ရမှာပြောဖို့ဇွဲအင်ဈေးထိုးတက်နေတာတွေအတွက်တခြားသူတွေကိုအပြစ်တင်ဖို့ကမ္ဘာမီဒီယာကအယုံစိုက်တာလေးရဖို့လက်ဖရော့ဟာလက်ခံနားထောင်မဲ့ဘဲနိုင်ငံကိုမဆူသွားနေပါတယ်။အကျုံရှားပိုင်းအိန္ဒိယနိုင်ငံတခုကိုကျူးထားတဲ့ဒေါသထွက်စရာရာဇဝင်မှုကြောင့်ပူတင်ရဲ့ရုရှားဟာအထူးကြံဖြစ်နေပါတယ်။ပြည်ထန်တဲ့စီးပွားရေးပိတ်ဆို့မှုတန်းလည်းခံနေရပါတယ်။ဒါကြောင့်ပုံမှန်နိုင်ငံတခုလိုဖြစ်အောင်ပုံမှန်နိုင်ငံကဆက်ဆံရေးရှိနေတယ်လို့ထင်ရအောင်လက်ဖရော့ဟာတွေးလို့ရတယ်နိုင်ငံတွေနဲ့တွေးဖို့ကဘာပတ်နေတာပါလွန်ခဲ့တဲ့တစ်ပတ်ကလက်ဖရော့ဟာအာဖရိကနိုင်ငံတွေဖြစ်တဲ့အီဂျစ်၊ကွန်ဂို၊ယူဂန်နာ၊အီသီယိုးပီးယားကိုသွားခဲ့ပါတယ်။ဒီဘက်မှာအခြားဘက်အလှည့်ပြန်ပါတယ်။လက်ဖရော့ဟာလူလေးစားခံရတဲ့ပညာတတ်တန်တမန်တယောက်ဖြစ်ခဲ့ပါတယ်။သူ့ဆရာသခင်ပူတင်ရဲ့တစ္ဆာရှိကျွံ့တော်ကြီးဖြစ်သွားပြီးတဲ့နောက်မှာတော့သူဟာလိညာခြင်းနဲ့ယောဂါဆွဲကခံရသူဖြစ်ပါတယ်။လက်ဖရော့ရဲ့အလုပ်ကကမ္ဘာပတ်ပြီးယူကရိန်းစစ်ပွဲစားနပ်ရိက္ခာနဲ့ဆွမ်းအစည်းကိစ္စကိုအကြိမ်ရာထောင်လိမ်လည်ဖို့ပါပဲ။အကျဉ်းတစ်ထောင်တစ်ခါထက်လက်လက်လိမ်ညာနေလူတွေယုံကြည်လာကြမှာဆိုတော့နာဇီဝါဒဖြန့်ချီရေးကောင်းဆောင်ကိုဘဲရဲ့အကြံဉာဏ်တိုင်းရုရှားကလိုက်လို့ပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရကတော့အကြံဖက်ဆရာနာရှင်စနေဟာအမြင့်ပြတ်ရှေမုံမီဟူရှမ်းတောင်13395တရင်မှာထုတ်ပြန်တဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးချင်ပါတယ်ရှင်အကြမ်းဖက်ဆရာနာရှင်စနေဟာအမြင့်ပြတ်ရှေမုံမီဖြစ်ကြောင်းယနေ့ဩဂတ်လ9ရက်နေ့မှာကြာရောက်တဲ့အမျိုးသားညီညွတ်ရေးဆိုရာ NUG ကဝေးဝင်ကြီးဌာနလောက်မှာရှိတဲ့အမှန်13395တက်ရင်ရှမ်းတောင်ဖွဲ့စည်းတည်ထောင်ခြင်းတစ်နှစ်ပြည့်တဝင်းလောက်မှာဖော်ပြထားပါတယ်
မျိုးပါများမိရှို့၍လူသားမျိုးနွယ်ပေါ်ကျူးလွန်နေတဲ့ရာဇဝတ်မှုများကိုကျူးလွန်နေတဲ့စစ်ကောင်စီကိုတော်လှန်တိုက်ခိုက်နေတဲ့မြစ်တီအဖွဲ့အစည်းနဲ့မဆိုပူးပေါင်းဆောင်ရွက်မှုဖြစ်ပြီးပြည်သူများအနေဖြင့်ဝိုင်းဝန်းကူညီပေးရန်တောင်းဆိုကြောင်းရှမ်းပြည်နယ်ဖေကုံမြို့နယ်မှာတိုက်ပွဲဝင်နေတဲ့ရှမ်းတောင်13395ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းအကြောင်းအရာကတော့ပြည်သူလူတွေအဆုံးရှုံးသွားတဲ့လူကုန်တိတ်ခါနဲ့လူခွင့်ရေးကိုပြန်ရယူဖို့ PDF တွေကိုဥလွင်ကိုလက်တိုက်တော့တဲ့သတင်းအကြောင်းအရာလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ဒေါနာစီကြောင်းရဲ့ပတ်စဉ်ရှောင်းမြင်းဆောင်20နှစ်တင်တဲ့ဆင်ပွဲခန္ဓာမှာအမျိုးသားညီညွတ်ရေးအစိုးရဘွဲ့ NUG ရဲ့ပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဥလွင်ကိုလက်ကပြဖို့ခဲ့တဲ့တဝင်လွှာမှာပြည်သူလူတွေရဲ့ဆုံးရှုံးသွားတဲ့လူ권တိတ်ခါနဲ့လူ권ရေးကိုပြန်လည်ရရှိနိုင်ရေးအတွက် Federal Democracy နိုင်ငံတည်ဆောက်ရေးအတွက် PDS ဆိုတဲ့သမိုင်းမော်ကွန်တင်နိုင်ခဲ့တဲ့ရဲဘော်တွေဖြစ်အောင်စူးစမ်းဆဖို့တိုက်တွန်းသွားခဲ့ပါတယ်။ဒေါနာစစ်ကြောင်းရဲ့အပတ်စဉ်6မြင်းဆောင်20နှစ်တင်တဲ့ဇင်ပွဲကို August 6ရက်နေ့မနေ့9နာရီမိနစ်30မှာကျင်းပခဲ့တာပါ။ဒီတင်နန်းဆင်းပွဲကိုမြို့သားညီညွတ်ရေးဆိုရာလုံသမားဝင်ကြီးဌာနဒုတိယဝင်ကြီးဦးကျော်နီတက်ရောက်ခဲ့ပြီးတင်နန်းဆင်းရဲဘော်တွေနဲ့တွေ့ဆုံခဲ့ပါတယ်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့ပြည်သူတွေရဲရဲတောက်လေတဲ့ဆိုတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စစ်ကောင်စီရဲ့တပ်စခန်းတွေကိုဖျော်ချဖို့အင်အားရှိနေသွားဖို့ဘုံကြီးကြီးတဲနိုင်တဲ့ drone တွေထုတ်လုပ်နေပါတယ်။စစ်ကောင်စီရဲ့တပ်စခန်းတွေကိုဖျော်ချဖို့အင်အားရှိနေသွားပြီးဘုံကြီးကြီးတဲနိုင်တဲ့ drone တွေထုတ်လုပ်နေတယ်လို့ပြည်ထောင်စုဝန်ကြီးဦးထင်လင်းအောင်ကပြောပါတယ်။ဩဂတ်စ်လ9ရက်နေ့မှာကျင်းပတဲ့ Federal Wind Drone တပ်ဖွဲ့မိတ်ဆက်ပွဲခမ်းနားမှာသတင်းချဲ့လက်နဲ့ဆက်သွယ်ရေးညီပညာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးထင်လင်းအောင်ကပြောပါတယ်။ drone တွေအများကြီးထုတ်လုပ်ဖို့ကမဟာဗျူဟာမျှောက်ဖြစ်လာပါတယ်။ drone ကတည်တည်လေးမဟုတ်ပါဘူး။စကန်ဖြိုချပြီးရန်သူအင်အားရှိနေသွားဖို့ဘုံအလုံးကြီးကြီးသုံးတယ်။40 60 80 81မှာဒါရီတင်နိုင်ဖို့ကို drone ကြီးကြီးထုတ်တယ်လို့ဝန်ကြီးကဆိုပါတယ်။လက်ရှိမှာFederal Wind Drone တပ်ဖွဲ့ဟာစစ်စင်ရေးအကြိမ်တရာပြုလုပ်ခဲ့ပြီးစစ်စင်ရေးကြောင့်စာကစားတပ်ဖွဲ့ဝင်50တစ်ဆုံးသွားကြောင်းထိခိုက်ဒဏ်ရာရရှိခဲ့ကြောင်းလည်းပြောပြထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့ရှောင်းမြင်းမိုးလမ်းမှာမိုင်းရှင်ရန်လာတဲ့စစ်တပ်စစ်ကြောင်း3ခုမိုင်းဆွဲတိုက်ခိုက်ခံရပြီး22ဦးထပ်မံတေဆုံးပြီးအများပြားဒဏ်ရာရတဲ့သတင်းကြောင်းအရာလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။စကိုင်းတိုင်းချောင်းမြင့်မူလမ်းမိုင်းကိုစစ်ကြောင်းသုံးကြောင်းဖြင့်မိုင်းရှင်ရဲစစ်ကြောင်းထိုးလာတဲ့အကြမ်းဖက်စစ်ကောင်စီတပ်ကိုဩဂတ်စ်လ6ရက်နေ့မှာဒေသကာဝေးတပ်များကမိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်တပ်ဗမာ22ဦးသေဆုံးပြီးအများပြားဒဏ်ရာရရှိကြောင်း Farmer Revolution Post မှာတာဝန်ရှိသူကပြောပါရယ်ဩဂတ်စ်လ6ရက်နေ့နနေ6:34မိနစ်ချိန်ခန့်မှာမိုင်းရှင်လာတဲ့စစ်ကြောင်းသုံးကြောင်းနဲ့မှာအလဲစစ်ကြောင်းဟာဂျမာကားကြီးနဲ့အတူအင်အား40ခန့်လမ်းလျှောက်လာစဉ်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းရင်းမိုင်းဆွဲမှုမှာစစ်သား12ဦးသေဆုံးကြောင်းသိရှိရပါတယ်။ထို့နောက်ကားလမ်းမကြီးတောင်ဘက်မှာစစ်ကြောင်းကမိုင်းများတင်းစီပြီးဖြုတ်ရန်ကြိုးပမ်းနေစဉ်မှာထပောက်ကွဲကြောင်းလမ်းမကြီးပေါ်မှာကျန်စစ်ကြောင်းများမှလည်းမိုင်းဝင်ပေါ်သို့ကွက်တီရောက်ရှိလာသည်ဖြင့်10ဦးထပ်မံသေဆုံးကြောင်းမိုင်းဆွဲမှုဖြစ်စဉ်များမှာစုစုပေါင်းစစ်တပ်ဗမာ22ဦးထပ်မံတေဆုံးပြီးအများပြားဒဏ်ရာရရှိကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကို MI စကိုင်းခရိုင်တပ်ရင်းက Farmer Revolution Force တပ်ရင်းတို့ပူးပေါင်းကပူးပေါင်းဆောင်ရွက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းအရာကတော့ရန်ကုန်တိုင်းကိုပြေဝထိန်ချုံနိုင်ရန်လှိုင်းသုံးလမ်းဖြင့်တိုက်ခိုက်မည်လို့ရန်ကုန်တိုင်းပြည်သူ့တပ်မှဆိုတဲ့သတင်းကြောင်းအရာလေးကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ရန်ကုန်တိုင်းဒေသကြီးတစ်ခုလုံးကိုအပြေအဝထိန်ချုပ်သိမ်းမနိုင်ရန်အကြမ်းဖက်စစ်ကောင်စီလက်ပါစီများကိုလှိုင်းသုံးလိုက်ဖြင့်တိုက်ခိုက်ရှင်မုံသွားမည်ဖြစ်ကြောင်းရန်ကုန်တိုင်းပြည်သူ့တပ်မအဖွဲ့ကယနေ့ဩဂတ်လ9ရက်နေ့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုသွားခဲ့ပါတယ်။ကျွန်မတို့အခုပထမဆုံးလှိုင်းဖြစ်တဲ့နှင်းစီလိုင်းအနေနဲ့ပောက်ကွဲတိုက်ခိုက်မှုတွေလှုပ်ဆောင်နေပါတယ်။နှင်းစီလိုင်းကအချိန်ရလာပြီဆိုတာနဲ့နောက်ထပ်လိုင်းတွေတစ်ဆင့်ချင်းတက်ပြီးတိုက်ခိုက်သွားမှာပါလို့ရန်ကုန်တိုင်းပြည်သူ့တပ်မအဖွဲ့ကပြောရေးဆိုခွင့်ရှိသူမဗီဗီအန်ကပြောပါတယ်ရန်ကုန်တိုင်းတွင်ချက်ဘက်စစ်ကောင်စီလက်ပါစီများကိုတိုက်ခိုက်ရမှာနှင်းစီလိုင်းအီဂယ်ဝင်းနဲ့ဒရဂွန်ဝေးငကားလိုင်းဟူ၍လိုင်းသုံးလိုင်းသတ်မှတ်ကတိုက်ခိုက်သွားမည်ဖြစ်ကြောင်းသိရပါတယ်ပရမဆုံးလိုင်းဖြစ်တဲ့နှင်းစီလိုင်းမှာချက်ဘက်စစ်ကောင်စီထောက်တိုင်များကိုဖောက်ခွဲတိုက်ခိုက်မှုများပြုလုပ်သွားမည်ဖြစ်ပြီးလင်းယုံလိုင်းမှာပြစ်ခတ်တိုက်ခိုက်မှုများအချိန်မြင့်ဆောင်ရွက်သွားမည်ဖြစ်ကနောက်ဆုံးလိုင်းဖြစ်တဲ့ငကားလိုင်းမှာအချက်ဘက်စစ်ကောင်စီနဲ့ရင်ဆိုင်တပ်ဖွဲ့များဆင်တွဲကအချက်ဘက်စစ်ကောင်စီထောက်တိုင်စခန်းများကိုပါသိမ်းပိုက်နိုင်တဲ့အထိလှုံ့ဆော်သွားမည်ဖြစ်ကြောင်း၎င်းကရှင်းပြပါတယ်။လိုင်းတစ်လိုင်းကိုအချိန်မြင့်ပြီးနောက်တစ်လိုင်းကိုတက်တဲ့အခါမှာပထမလိုင်းရဲ့ဖောက်ခွဲတိုက်ခတ်မှုတွေလည်းဘူးရဲလှုံ့ဆော်သွားမှာပါ။ပြစ်ခတ်တာရောဖောက်ခွဲတာရောပေါ့လို့မဗီဗီအန်ကပြောပါတယ်။
ရှမ်းမုန်တိုင်းတွင်ချက်ဖက်စစ်ကောင်စီလက်ပါစီများကိုလှိုင်းသုံးလက်ဖြင့်တိုက်ခိုက်ရာမှာအီအိုအဖွဲ့များဖြင့်ချိန်ဆလှုပ်ဆောင်နေပြီးနောက်ဆုံးလိုက်သို့ရောက်ရှိခြင်းအချိန်တနအီခွဲခန့်လူသေးချောင်းသိရပါဗျ။ရှမ်းမုန်တိုင်းပြည်သူ့တပ်မအဖွဲ့ကိုယခုနှစ်ဧပြီလ29ရက်နေ့မှာအဖွဲ့16ဖွဲ့ဖြင့်စတင်ဖွဲ့စည်းခဲ့ခြင်းဖြစ်ပြီး၎င်းတို့ဖွဲ့စည်းမှအမျိုးသားညီညွတ်ရေးအစိုးရ NUG ကိုစီရေးအကူအညီပံ့ပိုးမှုအဖွဲ့အစည်းတစ်ခုဖြစ်ကြောင်းသိရပါဗျ။ရှင်ဒီနေ့တင်ပြဆက်မှုကိုခေတ္တခဏရန်နာခွင့်ပြုပါရှင်။ DNG သုတဆောင် Channel ပရိသတ်များအားလုံးလည်းဒီကနေ့တင်ဆက်ပေးတဲ့သတင်းစောင့်အားလေးတွေကိုကြည့်ရှုနားထောင်ပြီးခြေနဲ့ကြလိမ့်မယ်လို့မျှော်လင့်ပါရတယ်။အားလုံးကောင်းသောနေ့ရက်လေးကိုပိုင်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရရှင်။